ကျွန်တော်တို့ရွာမှာရှိတဲ့တာမန်လူကြီးတယောက်ဟာတခြားသူတွေနဲ့မတူအောင်ကြိုးစားရင်းနဲ့မှသူဟာတရက်မှာတော့၁၂ရွာကိုအုပ်ချုပ်ရတဲ့တကြီးတယောက်ဖြစ်လာပါတယ်။သူတကြီးဖြစ်လာတဲ့အခါမှာတော့သူ့မှာဩဇာအာဏာတွေရှိလာတယ်။လူတွေကလည်းလေးစားလာကြတယ်။တကြီးတယောက်ရဲ့အဆောင်အယောင်တွေလည်းရတယ်။နှလုံးပြူးတဲ့နယ်ကန်ရတယ်။ဒါဟာဟိုခေတ်တုန်းကအကြောင်းရပါ။ဒီတော့သူဟာဒကြီးအဖြစ်နဲ့ဆက်နေရောကိုအုပ်ချုပ်ရတဲ့အခါမှာသူ့ကိုယ်သူဟာအယံဝမ်းသာပါတယ်။သူဟာအောင်မြင်နေတဲ့သူတခြားသူတွေနဲ့ထူးခြားတဲ့သူဆိုပြီးတော့မှသူ့ကိုယ်သူခံစားရပါတယ်။သူဟာအယံနဲ့ပျော်ရွှင်နေပါတယ်။တရက်တော့သူဟာဘာစိတ်ကူးပေါက်တယ်မသိဘူး။သူ့အိမ်မှာရှိတဲ့မောင်းကိုသူဟာတအားထုပါတယ်။တအားထုပြီးတော့မှဒီဆက်နေရောမှာရှိတဲ့လူတွေအားလုံးသူ့အိမ်ကိုလာပြီးတော့မှသူ့ကိုယ်သူဟာပြောလိုက်ပါတယ်။ခဏကြာတော့ဒီဆက်နေရောမှာရှိတဲ့ရွာသားတွေအားလုံးဟာသူ့ရဲ့အိမ်ကိုရောက်လာပြီးတော့မှသူ့ရဲ့စကားကိုနားထောင်ပါတယ်။သူဟာအဲ့ဒီအချိန်မှာဒီပရိသတ်ကိုဘာမှမပြောသေးဘဲနဲ့သူဟာအကြီးအကျယ်အော်ပြီးတော့ငိုပါတယ်။အောက်မှာရှိတဲ့ရွာသားတွေကသူ့ကိုကြည့်ပြီးတော့မှထူးဆန်းနေပါတယ်။ဒီတကြီးဘာကြောင့်မလို့ဒီလောက်အောငိုနေတာလဲ။ဘာကြောင့်မလို့ဝမ်းနဲ့ပက်လက်ငိုနေရလဲဆိုပြီးတော့မှသူ့ကိုထူးဆန်းမနဲ့မျက်လုံးလေးနဲ့ဝိုင်းပြီးတော့ကြည့်နေပါတယ်။ခဏအကြာမှာတော့သူဟာဘာထအော်တယ်လဲဆိုတော့အဖေနဲ့အမေရဲ့တားအခုလိုမျိုးတကြီးတယောက်ဖြစ်နေတာအောင်မြင်နေတာကိုလာပြီးတော့ကြည့်ကြပါအောင်အဖေနဲ့အမေဘလောက်များဝမ်းသာလိုက်မလဲမသိဘူးဆိုပြီးတော့អော်ပြီးတော့ငိုလိုက်ပါတယ်ဒီတော့မှပဲဒီအစည်းအဝေးကိုတက်ရောက်လာတဲ့ရွာသားတွေဟာနားလည်သွားပါတော့တယ်ဒီအကြောင်းအရာကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့လူငယ်နဲ့ကျွန်တော်ရဲ့မိတ်ဆွေကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ခုနကကျွန်တော်တို့ရွာကတကြီးတို့ကိုယ့်ရဲ့အောင်မြင်မှုကိုကိုချစ်တဲ့သူကိုယ့်ရဲ့အဖေမေတွေကိုငိုပြီးတော့မှအော်ပြောရလောက်တဲ့အထိစူးစမ်းပါဒီတော့အချိန်တစ်ခုသတ်မှတ်ပါအချိန်တစ်ခုသတ်မှတ်ပြီးလို့ရှိရင်ကိုယ့်ရဲ့အောင်မြင်မှုကိုကိုယ့်အဖေမေကိုချစ်တဲ့သူတွေကိုအော်ငိုပြီးတော့မှပြောရလောက်အောင်ကိုစူးစမ်းပါဒါဟာကိုယ့်ရဲ့အောင်မြင်မှုပါဒီတော့ကျွန်တော်တို့လောကမှာအောင်မြင်ရင်ဘာလုပ်ရမလဲအောင်မြင်ရင်လည်းဆိုလို့ရှိရင်တော့လုပ်ရမယ့်အချက်ကတစ်ချက်ပဲရှိပါတယ်အဲ့ဒီတစ်ချက်ကတော့တခြားသူတွေပြောနေကြစကားတိုင်းမဟုတ်ဘဲနဲ့တစ်မျိုးဖြစ်နေပါလိမ့်မယ်အောင်မြင်ရင်တခြားသူတွေထက်ပိုတော်ဖို့မကြိုးစားပါနဲ့။ဘာကြောင့်လဲဆိုတော့ကိုတော်တာထက်တခြားတော်တဲ့သူတွေကိုထက်ပိုတော်တဲ့သူတွေရှိနေအောင်ပါ။ဒီတော့အောင်မြင်ရင်တခြားသူတွေထက်ပိုတော်ဖို့မကြိုးစားဘဲနဲ့ဘာလုပ်ရမလဲဆိုတော့တခြားသူတွေနဲ့မတူအောင်ကြိုးစားပါ။ different ဖြစ်အောင်လုပ်ပါ။ differentiate လုပ်ပါကိုကိုကို။အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်နဲ့မိတ်ဆွေဟာစီးပွားရေးလောကထဲမှာပဲဖြစ်ဖြစ်ဘယ်လောကထဲမှာဖြစ်ဖြစ်ကိုကအောင်မြင်နေဆိုလို့ရှိရင်သူတို့နဲ့မတူအောင်လုပ်ပါကိုကိုကို differentiate လုပ်ပါအဲ့တော့ကိုကိုကို differentiate လုပ်မယ်ဆိုလို့ရှိရင်တော့အောင်မြင်မှုဒီကိုစီကိုလောလောကူကူနဲ့ရောက်လာပါလိမ့်မယ်ဒီချောင်းအရေကနေပြီးတော့ကျွန်တော်ရဲ့လူငယ်နဲ့မိတ်ဆွေဟာအကျိုးတစ်စုံတရာရတယ်ဆိုလို့ရှိရင်တော့အထုံးစံအတိုင်းပဲ comment မှာ yes လို့ရေးပေးပါဦးဒီဗီဒီယိုကိုစုတ်တယောက်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါခင်ဗျာ